မင်္ဂလာပါရှင်သစ္စာလင်းဓမ္မဘလော့ကနေပြောပြန်လေးချုပ်ဆိုလိုက်ပါတယ်အဲဒီနေ့ဟာပေါ့နော်ကျမအနေနဲ့ပြောပြချင်တဲ့အကြောင်းအရာလေးကတော့စားသုံးချက်အဓိကဝါရလို့ခေါ်တဲ့ consumerism အကြောင်းပါပဲဘာဖြစ်လို့ဒီဟာလေးဒီကောင်းချင်လို့ပြောတာလဲဆိုလို့ရှိရင်ဒီစားသုံးချက်အဓိကဝါရနဲ့ပတ်သက်ပြီးတော့ကျမဟာဒီ nans power development လို့ခေါ်တဲ့ဒီတိလရှင်အဖွံ့ဖြိုးတိုးတက်တဲ့အဖွဲ့ပေါ့နော်အဲ့ဒီဟာဆရာလေးတွေဥဆောင်တဲ့အဖွဲ့မှာဒီ consumerism ကိုမိတ်ဆက်တင်ကြားခဲ့တာဒီနေ့ကတစ်နှစ်ပြည့်ခဲ့တယ်ပေါ့ဒီမနှစ်ကဒီလိုချိန်မှာဒီညငယ်မှာရှိရတ္တမယန္တိတရားရိပ်တာမှာဆရာလေးတွေကို consumerism အကြောင်းကိုကျမကပတ်ဝန်းကျင်ထိန်းသိမ်းရှုရောင်းဝါနေပြီးတော့အဲရှင်းလင်းပြီးတော့ဟိုမျှဝေခဲ့တဲ့တစ်နှစ်ပြည့်နေတယ်တစ်နှစ်ပြည့်တယ်နောက်ပြီးတော့အခုချိန်နေမှာဆိုလို့ရှင်လဲဒီ consumerism ဆိုတာနဲ့ပတ်သက်ပြီးတော့စိတ်ထားတွေဟာတင်ရှားပေးဖို့လိုအပ်တယ်လို့ယူဆတဲ့အတွက်ကြောင့်မလို့ဒါလေးကိုအမှတ်တရပေါ့နော်ဒါလေးကိုတွင်းဖြစ်တာဖြစ်ပါတယ်ဒီတော့ဒီမှာဆိုလို့ရှင်အဲကျွန်မဒီမှာဂျပန်ဟိုက်ကုကပြားလေးကိုပေါ့နော် consumerism နဲ့ပတ်သက်ပြီးတော့ရေးထားတာလူဘဝရဲ့အတိတ်ပဲဘာလဲလူဘဝရဲ့အတိတ်ပဲမှာသူကပစ္စည်းတွေပိုင်ဆိုင်စားသုံးဖို့ပဲကွယ်ဆိုပြီးတော့ဒါ consumerism နဲ့ပတ်သက်ပြီးတော့ဟိုထင်ဟပ်စေတဲ့ကြံလေးပေါ့နော် high cost ကြံလေးကိုလည်းဟိုကိုးကားထားပါတယ်ဒီမှာဆိုလို့ရှိရင်လူတိုင်းလူတိုင်းဟာအဲငွေတွေဘာထွက်ရှာနေကြတာလဲလူဘဝရဲ့ပန်းတိုင်ရီမန်းချက်ပန်းတိုင်ကိုမေးလိုက်လို့ရှင်ငွေတွေရှာမယ်ပြီးလို့ရှင်အဲဒီကောင်းကောင်းနေမယ်ကောင်းကောင်းစားမယ်ကောင်းကောင်းသုံးဆွဲမယ်เนาะဒီတော့အဲ့ရမျိုးအတွက်ကိုရည်ရွယ်ချက်အနေနဲ့ပဲဟိုရှာဖွေနေကြတယ်ဆိုတာကိုတွေ့ရပါတယ်အဲ့ဒီခါမှာကျမဟာဒီစာတန်းလေးပေါ့เนาะဒီတော့ဆရာလေးတွေကဆရာလေးဖျားတော့ကကျမရွာငံမှာနေထိုင်တဲ့အချိန်မှာဆရာမကြီး consumerism ပြောပြပါဆိုတဲ့အခါမှာဟိုကျမအနေနဲ့ရွာငံကိုရောက်နေရောက်နေတဲ့အခါမှာရွာငံကလည်းအမတန်းမှတဘာဝပတ်ဝန်းကျင်မပျက်စီးသေးတဲ့မြို့လေးဖြစ်တယ်ဖြစ်တဲ့အခါမှာတကယ်လို့သာပေါ့လူတွေဟာစိမ့်ညိုအုံမိုင်းနေတဲ့တောင်တန်းတွေပြာလဲနေတဲ့ရေကြီးအိုင်ဖွင့်ထွားစိမ့်ဆူတွဲလဲခုန်နေတဲ့ပင်ရန်ထက်ကဂေါ်ရခာသီးလေးတွေဟာလဲပတ်လည်မှာရှိနေတယ်။အဝါဖြော့ဖြော့လေမော်ရောင်မရင်တရင်ဖွင့်နေကြတဲ့ဒေလီယာပန်းတွေစိမ့်စိမ့်မြမြနုတင့်နေတဲ့လက်ဖက်ရွက်ကလေးတွေမကြခင်မှာရင့်ကျက်စွာခြွေချပြီးတော့မဲ့အစိမ့်ရင်ရင်ထောပတ်သီးလေးတွေရှွန်းဆူချိုစိမ့်နေတဲ့ပိနှဲသီးလေးတွေရဲ့တဲ့တဲ့နဲ့နဲ့တွန်ချပေးတတ်တဲ့မိုးဆက်တွေနဲ့အေးမြစွာခြေနဲ့ရောင်ရဲနိုင်မယ်ဆိုရင်ဒီရွာငန်ဆိုတဲ့မြို့လေးဟာနေထိုင်ဖို့အတွက်ခြေနူးနှစ်သိန်းစရာအလွန်ကောင်းပါတယ်လို့ကျမမှတ်တမ်းရေးခဲ့ပါတယ်တကယ်တော့ကျမဟာရန်ကုန်မှာမွေးတဲ့ရန်ကုန်သူတစ်ယောက်ဖြစ်ပါတယ်ဒီတော့ရန်ကုန်မှာဆိုတာကဒီကာမဂုဏ်အာရုံခံစားစရာတွေပြည့်နှက်နေတဲ့နေရာတွေဖြစ်ပါတယ်ဒီစင်ကာပူနဲ့တူလိုက်တာဆိုရဲဂျန်ရှင်စကွဲအနီးမှာအဲ့လုံကကျွန်မနေခဲ့ပါတယ်ဒီချက်ကျော်လူချင်းလဲချက်ကျော်เนาะဒီတော့ကောင်းပေးဆိုရဲစပုံမှုတွေအဲချက်ပြုတ်တဲ့အစားအစာတွေပြင်ဟိုဒီနိုင်ငံတကာကပီဇာတို့เนาะရှန်ကောတို့ဟော့ပေါ့တို့ရတဲ့ရွှေပလင်းတို့ရွှေကောင်းတို့ ਨੇ လဲနှီးတဲ့နေရာဆိုတော့တခါတရံလဲလွမ်းမိနိုင်ပါသေးတယ်ဒါပေမဲ့ပေါ့เนาะဒီအကျဉ်းစုလတ်ဒီပြီးတော့ကိုတာဘာသာပြန်တဲ့ Wisdom of Sustainability ရေရှည်တည်တံ့ရန်အမျှော်မြင်ဉာဏ်ဆိုရက်စာအုပ်ကိုဖတ်လိုက်တဲ့အခါမှာဒီ consumerism ဆိုရက်စကလုံးပေါ့ဘာမှလို့ပြန်မယ်ဆိုရင်တော့စာသုံးချက်အဓိကဝါရဆိုတာဘဝရဲ့နေပုံထိုင်ပုံနေနည်းတစ်မျိုးအဲ့ဒီအကြောင်းကိုကျွန်မစိတ်ဝင်စားမိပါတယ်ဒါဟာဆိုလို့ရှိရင်ပေါ့လေဒီရောင်ရဲတင့်တိမ်ခြင်းနဲ့ပြည့်ပြည့်စုံနေတဲ့ဆရာလေးတိလာရှင်တို့ရဲ့အတိုင်းဝိုင်းမှာဒီအကြောင်းကိုမျှဝေရမယ်ဆိုတော့လေကျမအနေနဲ့တော်တော်လေးလေးစိတ်လှုပ်ရှားမိပါတယ်စိတ်ဝင်စားမှုလည်းရှိခဲ့ပါတယ်ဒီတော့ဒီမှာဆိုလို့ရှိရင်လူတိုင်းလူတိုင်းဟာဘဝရဲ့အတိတ်ပဲဟာပစ္စည်းတွေရအောင်အများကြီးရအောင်ဝယ်မယ်ကောင်းပေညွန်ပေဆိုတာတွေဝယ်မယ်ဒီတော့အတွေ့အကြုံတွေရအောင်လိုချင်တယ်သူဒီနေရာတွားမှုရယ်ဆိုရင်ငါလည်းတွားဖို့ရမယ်သူချောင်းသာတွားရယ်ဆိုရင်ငါလည်းချောင်းသာတွားရမယ်ဒီအတွေ့အကြုံတွေကိုရယူချတယ်အဲ့ဒါတွေကလည်းအပြိုင်ဆိုင်ဖြစ်လာတာပေါ့နော်ဖြစ်လာတယ်ဆိုတဲ့အခါမှာ consume ဆိုတဲ့စကားလုံးဟာတကယ်တော့ဗဇက်ကနေစားသုံးတဲ့
အဲသဘောတရားတစ်ခုတည်းကိုပဲပြောတာမဟုတ်ပါဘူး။ဒီအာယုံ၅ပါးနဲ့ပတ်သက်တဲ့ပေါ့နော်။မြင်နာချတာ၊အနံ့အယတာ၊အနံ့မွှေးတာ၊နောက်အတွေ့အထိကောင်းတာအားလုံးတွေ့အဲ့ဒီအာယုံ၅ပါးအတွက်ကောင်းမွန်တဲ့သက်ဆိုင်ရာပစ္စည်းတွေကိုဖြည့်ဆည်းပေးတာကိုစားသုံးတယ်လို့ခေါ်ရမှာပါပဲ။မနောဓာရအတွက်တောင်မှစားသုံးကြပါသေးတယ်။ဒါဟာဆိုရင်တော့စိတ်အစာစားသုံးတယ်လို့ကျမတို့ကနာမည်တက်အမှာဖြစ်ပါတယ်။ကျမတို့ရဲ့ထေရဝါဒနိုင်ငံတော်ကြီးမှာဖះရှင်ရဲ့အစုံမှာတော့ဒီဟာတွေကိုစားသုံးတာကိုအမပီးထားပါဘူးလောဘဒေါသမောဟနှဲစီဖို့လို့ဆုံးမဟောကြားတော်မူပါတယ်လောဘဒေါသမောဟဒါရီဟာဒုက္ခဖြစ်ကြောင်းတမှုတရားသစ္စာတွေပါပဲလို့ဖះရှင်ရဲ့တရားတော်မှာထင်ထင်လင်းလင်းပြဆိုခဲ့ပါတယ်ဒါပေမဲ့ဒီ consumerism ဆိုတာကတော့ယနေ့ခေတ်ရဲ့လောဘကိုအားပေးအားပြောက်ပြတဲ့စနစ်ပုံသဏ္ဍာန်တစ်ခုဖြစ်နေပါတယ်။ဒီတော့ကျမတို့ဟာဒုတိယကမ္ဘာစစ်ပြီးတော့ industrialization ဆိုတဲ့စက်မှုတော်လှန်ရေးပြီးတဲ့အခါမှာပစ္စည်းတွေဟာအများကြီးပဲထုတ်လာပါတယ်။အခု21ရာစုမှာဆိုလို့ရှိရင်သုံးဆွဲမှုထက်လိုအပ်တာထက်ပိုတဲ့ပစ္စည်းတွေဟာကျမတို့လက်လန်းတက်မီမှာအလွယ်တကူရနိုင်ကြပါတယ်။တကယ်တော့တရားတဘောနဲ့တုံ့တန်ရမယ်ဆိုလို့ရှင်တမှုတရားကြောင့်ဒုက္ခဖြစ်ရပါသောခိကာလလို့ကျမအနေနဲ့တုံ့တန်မိပါတယ်ကျမတို့ရဲ့ကျမတို့ဟာဘဝရဲ့ခြင်ချင်းတက်ချင်းများစွာကိုဖြည့်ဆည်းလို့လည်းမပြီးနိုင်ပါဘူးလိုချင်ဖြစ်ချင်ရချင်မှုတွေကိုအစာကျွေးလိုက်စားသုံးလိုက်နဲ့စက္ကန့်မိနစ်တွေကိုကုန်ဆုံးလွန်မြောက်နေကြပါတယ်အဲ့ဒီအခါမှာရုပ်ဝတ္ထုတွေကိုပုံမို့တုံးဆွဲလာကြပါတယ်။သူများတော့မပြောပါဘူး။ကိုယ့်အိမ်မှာကြည့်လိုက်ရင်ကိုကွန်ပျူတာအလုံးဟာဆိုလို့ရှိရင်တုံးဆွဲပြီးတော့ကွန်ပျူတာဒီမော်ဒယ်ပြီးသွားရင်နောက်မော်ဒယ်ကိုလိုချင်တယ်။ကွန်ပျူတာအပြက်တွေကွန်ပျူတာသုံးနဲ့အဟောင်းတွေဆိုလို့ရှိရင်လည်း၄၅၆လုံးရှိရဲ့ဖုန်းဆိုလို့ရှိရင်လည်းအများကြီးပဲပေါ့နော်။ဒါတွေဟာလည်းကိုယ့်ကိုယ်ကိုဆုံးမရမှာဆုံးမမယ်အရာတွေပဲဖြစ်တယ်ပေါ့နော်အဲတကယ်တမ်းကမ္ဘာမှာတုံ့တက်ကြည့်မယ်ဆိုလို့ရှိရင်20ရာခိုင်နှုန်းသော world population ပေါ့လူကြီးရဲ့20ရာခိုင်နှုန်းချမ်းသာတဲ့လူတွေဟာကမ္ဘာပတ်ဝန်းကျင်เนาะကမ္ဘာရဲ့တောတောင်ကြီးမြေပတ်ဝန်းကျင်ရဲ့80ရာခိုင်နှုန်းကိုစားသုံးနေကြတယ်ဒီစားသုံးမှုအဲ consumerism ကြောင့်ပဲဒီတဘောင်ဝပတ်ဝန်းကျင်ကိုလိုရာထက်ပို့ပြီးတော့အဲထုတ်လုပ်သုံးဆွဲကြတယ်ဒီတော့ရုပ်ဝတ္ထုတွေပေါ်ပို့ပြီးတော့မှုခိုလာကြတယ်လိုအပ်တာထက်လိုအပ်တဲ့ပစ္စည်းလားလိုချင်တာကြောင့်ဝယ်တာလားပြီးတော့လိုချင်တာကြောင့်ဝယ်တာကြောင့်အဝတ်ပီးတို့တွေဟာပြည့်ရှံလာတယ်ရေခဲတက်တာတွေမှာမစားရဘဲလွတ်ပြေးရတဲ့အထုပ်တွေဟာများလာပါတယ်ကြော်ညာလို့စေစားသမျှအပြိုင်ဆိုင်ဝယ်သုံးကြပါတယ်ဒီဝါရလွှမ်းမိုးလာတဲ့ကျမတို့ရဲ့လူပေါင်းလောကကြီးမှာထို့တို့သုံးဆောင်ခံစားနိုင်ရေးဟာအန်တီမရည်မှန်းချက်တွေဖြစ်လာပါတယ်ပစ္စည်းတွေပုံမတို့ထဲတိုးထုတ်ရမယ်တခါကအိန္ဒိယမှာတင်ကြားပေးတဲ့ဂန္ဒီရဲ့ simple living နဲ့ minimalism ဆိုတာတွေတဘာဝကိုအလေးမက်ပြုတဲ့ eco conscious shopping နဲ့ eco friendly shopping နဲ့ဒေသပြစ်ကိုအားပေးပါဆိုရဲ buying local ဆိုတာတွေ local product shopping ဆိုတာတွေဟာဒီ consumerism အောက်မှာမင်းမိန်ပြောက်ွယ်လာပါတော့တယ်လူဖွဲ့စည်းဟာအဲ့ဒီရည်ရွယ်ချက်နဲ့နေရာတိုင်းလူလူတိုင်းပြည်တိုင်းလူလူဟာအဲ့ဒီရည်ရွယ်ချက်နဲ့ချီတက်ကြတဲ့အခါမှာလူတွေဟာအာဏာကိုဆွဲလန်းလာကြပါတယ်။မတရားတဲ့စနစ်တွေကိုကာကွယ်လာကြပါတယ်။လူပေါင်းဟာတဖြည်းဖြည်းနဲ့မောဟကြီးစိုးတဲ့လူပေါင်းဖြစ်လာပါတယ်။ဒီဘက်ကထုတ်လုပ်မှုပိုင်းမှာဆိုလို့ရှိရင်လဲ mass productionover production တို့နဲ့စက်ယုံအလုပ်ယုံတွေမှာခိုင်းစေဖို့အလုပ်သမားတွေဖြစ်လာစေရန်ရည်ရွယ်ပြီးတော့တင်ချတဲ့အဲ့ဒီစနစ်ကိုပဲပြန်ပန့်ဖို့တဲ့ပညာရေးစနစ်တွေကလည်းအသွင်ပြောင်းလာကြပါတယ်။ clean ငယ်တွေကလည်း TV computer game နေနဲ့သာအချိန်ကုန်ပြီးတော့လူကျင်ဝတ်လူသိက္ခာဆိုတဲ့အကြောင်းတွေကိုတင်ချားပေးတဲ့ပညာရေးစနစ်မရှိတော့သလိုသူတို့ကလည်းမတိကြတော့ပါဘူး။တကယ်တော့ပေါ့နော်ဒီဒီအတွေးခေါ်တွေကိုအာရှမှာဖြစ်နေတဲ့အတွေးခေါ်တွေကိုလမ်းညွှန်ပေးတဲ့ဒီဆရာတော်ဒလိုင်းလာမာကတော့လူ့ဘဝရဲ့ရည်ရွယ်ချက်ဟာ
ပျော်ရွှင်ဖို့ပေါ့ပျော်ရွှင်နေဆိုတာကတော့သူကဓမ္မနဲ့ပတ်သက်တဲ့ပျော်ရွှင်ခြင်းမျိုးဆိုလိုတာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်လေဒီမဟာဓမ္မဂန္ဒီတို့ဆိုတာဒီအာရှကအဋ္ဌဉာဏ်မြင့်မားတဲ့အဋ္ဌဉာဏ်ကိုလမ်းပြပေးတဲ့ပညာလမ်းပြပေးတဲ့ပညာရှိဆိုတဲ့အခါမှာတကယ်တော့ရုပ်ဝတ္ထုကိုဆွမ်းလန်းမှုတွေကိုထက်ပေါ့နော်ရုပ်ဝတ္ထုဆွမ်းလန်းမှုတွေထက်ဒီစိတ်ပိုင်းဆိုင်ရာနဲ့ပတ်သက်တဲ့မြင့်မားမှုအတွေးခေါ်မြင့်မားမှုတွေကိုလမ်းပြပေးတဲ့ပညာရှင်တွေဖြစ်ကြပါတယ်။ဒီတော့ဒီစကလုံးတွေကိုကျမအနေနဲ့ပေါ့နော်ဒီ consumerism အကြောင်းကိုကျမရဲ့ organic တင်နန်းတွေမှာလည်းအမြဲတမ်းပြောပါတယ်။ဒီကျမတို့ organic site ပြောရဲဆိုလို့ရှိရင်money worship သမားတွေထက်ဆိုင် spiritual farming ခေါ်တာပေါ့နော်။မုံမြတ်တဲ့ရွယ်ချက်ရှိတဲ့စိတ်ရှိမှလုံလို့ရတယ်ဆိုတာမျိုးကျွန်မစိတ်ပိုင်းဆိုင်ရာတွေအများကြီးပဲသင်ကြားပါတယ်အဲဒီတော့ဒီစကလုံးကိုထက်ထဲဝင်မိတ်ဆက်ခွင့်ရတာကတော့ဒီအာဂျန်ဆူလိုက်ရဲ့စာအုပ်ကိုဘာသာပြန်ပေးရဲ့စာရေးဆရာကိုတာကြောင့်ရောဒီဖွဲ့စည်းနဲ့ချိတ်ဆက်လှုပ်ဆောင်ပေးနေတဲ့ AID ကပေါ့နော်ကျွန်မရဲ့မောင်ငယ်ဘိုလွင်ကြောင့်ရောကျွန်မရဲ့တာကြီးကိုအုပ်ကြောင့်ရောဒီအာဂျန်ဆူလိုက်နဲ့ကိုတာတို့ရဲ့ Wisdom of Sustainability ကိုကျွန်မကျင့်ရအောင်ဖတ်ရှုသိရှိခွင့်ရတာဖြစ်ပါတယ်။ဒီဖုန်းတော်ကြီးဓမ္မဒလိုင်းလာမားကပြောဘူးတယ်။ဆူလတ်နဲ့ကျွန်တော်တို့နှစ်ယောက်ယုံကြည်ချက်တူနေတာတခုရှိတယ်။လူတွေရဲ့ပြဿနာ၊စီးပွားရေးတွေ၊နည်းပညာတိုးတက်ရေးတွေကိုဖြေရှင်းတော့မယ်ဆိုလို့ရှိရင်အစ္စဒစိတ်ပိုင်းဆိုင်ရာတိုးတက်ခြင်းနဲ့ဒွန်တွဲရမယ်ဆိုတဲ့အချက်ဖြစ်ပါတယ်။ဒီတော့အဲ့အချက်မပါဘူးဆိုလို့ရှိရင်ဒီလောကဟာတစ်ဖက်ဆောင်းနေဖြစ်သွားနိုင်ပါတယ်လို့သူတို့ဟာကြိုတင်ပြီးတော့ကြိုတင်ပြီးတော့ပေါ့နော်ပြောဆိုခဲ့ပါတယ်ဒုတိယကမ္ဘာစစ်ပြီးမှကျမတို့ industrialization စမှုထွန်းကားလာတာနဲ့အမျှကုန်ပစ္စည်းတွေဟာလိုအပ်တာထက်ပိုလျှံနေတဲ့အတွက်ဈေးကွက်ဆိုတာဖန်တီးချပါတယ်အဲ့ဈေးကွက်မှာပြန်ရမယ်ဆန်ရမယ်လို့လူတွေကိုတင်ချပေးတယ်အဲ့စနစ်ကိုပံ့ပိုးတဲ့ပညာရေးစနစ်ကပါပြောင်းလဲလာပါတယ်လူတွေဟာတကယ်တော့လူသားဆိုတာမြင့်မြတ်တဲ့တွေးခေါ်ရှိတဲ့လူသားဆိုတာထက်စားသုံးခြင်းစားသုံးခြင်းတွေအဓိကပန်းတိုင်းများများစားလေဘဝဟာအောင်မြင်လေလေများများသုံးဆွဲနိုင်လေအောင်မြင်လေလေဆိုရက်ဒီ consumerism မှာတာယာတဲ့စိတ်ယုံများအဖြစ်နှိမ့်ချလာခဲ့ချပါတယ်ဒီတော့ဒီမှာဆိုလို့ရှိရင်ကျမတို့ဟာလေလိုအပ်တာနဲ့လိုချင်တာကိုခွဲခြားမသိတော့တယ်လို့ခွဲခြားနိုင်စွမ်းနေလဲမရှိတော့ပါဘူးကျမတို့ရဲ့လိုချင်ရခြင်းဖြစ်ချင်မှုတွေဟာအဆုံးအစအကန့်အသတ်မရှိကြတော့ပါဘူးထို့အခါမှာအကန့်အသတ်ရှိတဲ့သဘာဝတရားဇာတာတွေနဲ့ချိန်ဝင်ချာမညီမျှမှုတွေဖြစ်လာပါတယ်ဒီတော့ဒီမှာ consumerism ရဲ့အဓိက concept ကိုကျမဟာဒီဆရာလေး Nance Power Development ဒီ NPD သင်တန်းကိုသင်တဲ့အခါမှာကျမဒီ diagram လေးကိုရေးဆွဲခဲ့ပါတယ်ရေးဆွဲခဲ့တဲ့အခါမှာဒီမှာဆိုလို့ရှိရင်ဒါမဟာတမဂန္ဒီပြောခဲ့သလိုပဲလူတွေဟာကဘာကြီးရဲ့တယံဇာတာ need အတွက်ပေါ့လိုအပ်မှုအတွက်တော့လုံလောက်ပါတယ် greed ဆိုရဲလောဘအတွက်မလုံလောက်ပါဘူးလို့ဒါမဟာတမဂန္ဒီကပြောခဲ့ပါတယ်ဒီတော့အဲ့ဒီလိုအပ်မှုလောက်ပဲသုံးဆွဲကြမယ်ဆိုလို့ရှိရင်ရိုးစင်းစွာနေထိုင်ခြင်းနေနော်စံပြခံနာတဲ့အရာတွေကိုသုံးဆွဲခြင်းမရှိဘဲနဲ့လိုအပ်တဲ့လောက်ပဲသုံးဆွဲတာတွေနောက်ပတ်ဝန်းကျင်ထိန်းသိမ်းရေးကိုတတိပြုတဲ့ကုတန်းရောင်းဝယ်မှုတွေရှိမှသာလျှင်ကျမတို့ကရေရှည်တည်တတ်နဲ့နောက်ပြီးတော့ခုနကဆရာဖုန်းတော်ကြီးဒလိုင်းလာမပြောခဲ့တဲ့ပျော်ရွှင်ငြိမ်းချမ်းတဲ့ဘဝကိုဒီဘက်ကအပြာလေးရမှာဖြစ်ပါတယ်တကယ်လို့အကန့်အသတ်ရှိရဲ့လူရဲ့လောဘနဲ့လောဘဟာအကန့်အသတ်မရှိဘူးဒါပေမဲ့တဘာဝပတ်ဝန်းကျင်ကတော့အကန့်အသတ်ရှိရဲ့အကန့်အသတ်ရှိတဲ့အတွက်ကြောင့်မလို့လူတွေရဲ့လောဘနဲ့ဒီအကန့်အသတ်ရှိရဲ့အကန့်အသတ်မရှိရဲ့လောဘနဲ့အကန့်အသတ်ရှိရဲ့တဘာဝပတ်ဝန်းကျင်ကိုချင့်ကပ်တဲ့အခါမှာဆိုလို့ရှိရင်ချိန်ဝင်ရှာမညီမျှမှုတွေဟာဆိုရင်တဖြည်းဖြည်းနဲ့ဖြစ်ပေါ်လာပါလိမ့်မယ်အခုမတော့တဘာဝပတ်ဝန်းကျင်နဲ့ဂေဟစနစ်တွေဟာပြင်မရအောင်ပျက်စီးခဲ့ပါပြီဒနာကိုသာလူတွေတံပိုးထားလာတဲ့ကာလမှာအာဂျန်ဆူလတ်ဟာတမူထူးခြားတဲ့လူတယောက်ဒီဟာတွေကိုပြုပြင်ပြောင်းလဲခြင်းနဲ့လောကထစရိယကိုအာထုတ်တဲ့ဗုဒ္ဓဘာသာဝင်ကောင်းတယောက်ဖြစ်ခဲ့ပါတယ်ဗုဒ္ဓဓမ္မအခြေခံနဲ့လောကကိုကဲ့တင်ရန်အမြဲအာထုတ်ပါတယ်ဒီစာအုပ်မှာသူရေးပြထားတာဟာအရန်လေးစားစရာကောင်းပါတယ်သူရဲ့
မှန်ကန်စွာသိမြင်ခြင်းကိုမျှဝေကြပါလို့ဓမ္မတာလာကတိဘက်ဆိုရရဲ့ဝန်ကြီးချုပ်ဆာဒေါင်ရင်ပိုချေကဆိုလို့ဆိုခဲ့ပါတယ်။အချန်ဆူလာဟာသူ့ရဲ့မိခင်ထိုင်းနိုင်ငံသားမကဘူး။အရှိတောင်အာရှရဲ့ပျက်စီးရွယွင်းမှုတွေကိုပါသူကတင်ပြထားပါတယ်။ကဘာရဲ့စပကြီးလို့တမိုးထားခံရတဲ့အရှိတောင်အာရှလက်ကွင်းတွေဖူလုံဖို့ဖူလက်ကွင်းတွေဟာဆိုလို့ရှိရင်စားတုံးမှုဖူလုံဖို့အဓိကနေပြီးတော့ရွေးလျှောခဲ့ပါပြီ။ထိုင်းကကလေး60ရာခိုင်နှုန်းလောက်ကအစာရေစာချုပ်တဲ့ပါတည်းအင်ဒိုနီးရှားကလည်းသမားတန်ပေါင်းများစွာဖိလစ်ပိုင်ကလည်းသမားထောင်ပေါင်းများစွာကလည်းမလုံနိုင်ကြတော့ပဲမြို့တက်ပြီးတော့မြို့ကဆက်မှုလုပ်ငန်းတွေမှာအလုပ်လုပ်ရပါတယ်ရေနံထွက်တဲ့အရှိလေပိုင်းနဲ့တခြားတိုင်းပြည်တွေကိုထွက်ခွာပြီးတော့အလုပ်လုပ်ရပါတယ်ကျမတို့မြန်မာကလူဦးရေ6တန်းလောက်ကတော့ထိုင်းမှာအလုပ်လုပ်ရပါတယ်မလေးရှားကတငါတဲ့အငယ်စားတွေကငါးတွေရှာလို့မရကြတော့ပါဘူး။အရင်ကကို့အစားအစာနဲ့ကို့ဖူလုံးနေတဲ့ချေးလက်ဒေသရဲ့ကုန်ထုတ်လုပ်မှုစနစ်ဟာပျက်စီးသွားခဲ့ပါပြီ။နိုင်ငံခြားကုမ္ပဏီကြီးတွေက rubber ဆိုင်ဖို့၊ကြံဆိုင်ဖို့၊ငပြောဆိုင်ဖို့မြေကအများကြီးဝယ်ယူတဲ့အခါမှာလေယာစိုက်ပျိုးရေးဟာဝိုင်းရေးဖူလုံးဖို့၊စားနပ်ရေးခါလုံလောက်ဖို့ဆိုတာအထက်စီးပွားရေးစနစ်ကိုအတွင်ပြောင်းပြီးတော့ပြင်ပပြပကိုတင်ဖို့ရောင်းချမှုပို့တာအဓိကအလေးထားလာခဲ့ကြပါတယ်။ကိုဘဝကိုဖန်ဒီခွင်ဟာချေးရွာသူချေးရွာသားလေသမားတွေလက်ထဲကနေပြီးတော့ဈေးကွက်စီးပွားရေးအင်အားစုစီကိုတရွေ့ရွေ့ချိတက်ခဲ့ပြီးဖြစ်ပါတယ်။ချေးလက်ဒေတာဖွံ့ဖြိုးရေးစီမံကိန်းတွေကလည်းစိုက်ပျိုးစီးပွားရေး agri business ကိုအာရုံစိုက်လာကြပါတယ်။ဒီတော့ကျမအနေနဲ့ဟာဒီလိုမျိုးအတွေးခေါ်တွေကိုတွေးခေါ်ပြီးတွေးခေါ်စေဖို့အတွက်နှံ့ညွန်ပေးတဲ့ဒီစာအုပ်ကိုလည်းကျွန်မအရင်ချေစုတက်ပါတယ်။ဒီတော့ဒီစနစ်ရဲ့ဖြစ်ပေါ်နေတဲ့သဘောကိုမြင်အောင်ကြည့်ပြီးတော့ကျွန်မတို့နိုင်ငံရဲ့စိုက်ပျိုးရေးပညာရှင်တယောက်အနေနဲ့စိုက်ပျိုးရေးကဏ္ဍတိုးတက်ဖွံ့ဖြိုးမှုဟာဘယ်လိုတွားတက်နေဆိုတာမျိုးကိုလည်းကျွန်မခေါင်းထဲမှာရုပ်လုံးပေါ်လာပါတယ်။အဲ့ဒီအချိန်မှာကျွန်မဟာဒီ international level organization နဲ့ကျမ national consultant လုပ်နေတဲ့အချိန်ဖြစ်ပါတယ်။ဒါကြောင့်မလို့ကျမဖွံ့ဖြိုးတိုးတက်ခြင်းနဲ့ဒါပေမဲ့ time လို့ဖွံ့ဖြိုးတိုးတက်မှုမျိုးเนาะအဲ့ဒါမျိုးကိုတော့ကျမမလို့ကျမတို့ရဲ့တဘာဝပတ်ဝန်းကျင်ကျမတို့ရဲ့တန်ဖိုးရှိတဲ့ရင်ကျေးမှု delay ထုံးစံနေတဘာဝပတ်ဝန်းကျင်နေတယံစာတတွေဖြည့်ဆည်းပြီးမှရရှိမဲ့ဖွံ့ဖြိုးတိုးတက်မှုကိုတော့ကျမမလိုချင်ဘူးဆိုတာကိုအတိအလင်းဆွေးနွေးနိုင်ခဲ့ပါတယ်။ဒီတော့ဆရာအာဂျန်ဆူလက်ကပြောပါတယ်သူတို့ထိုင်းနိုင်ငံကဆိုလို့ရှိရင်မှားခဲ့ပြီမြန်မာကိုပြောပါတယ်နင်တို့ကမှဖျားရီဆိုတာကဝိပုကိုကိုယ်ဆရာနေရာချက်ချန်ခဲ့သေးတယ်။ငါတို့မှကတော့ဒါဟာဆိုလို့ရှိရင်ခီးသွားလုပ်ငန်းရဲ့နော်ခီးသွွားလုပ်ငန်းမှာအတုံးချတဲ့ပြရုပ်တဖွဲပဲဖြစ်နေခဲ့ပြီဒီတော့ time မှာယဟန်တော်ရဲ့အရေးအတွက်ကပြည်တန်စာအရေးအတွက်နဲ့တူတူပဲလို့သူကဆိုခဲ့ပါတယ်ဒီပြည်တန်စာပြည်တစာကလေးတွေဟာချေးလက်သမီးပြုတ်လေးဆိုတာအချန်ချူလက်ကရင်ညွှန်းခဲ့ပါတယ်ခီးသွွားကဏ္ဍတိုးတက်ဖို့ကုညီရာကိုတော့လက်ခံပါတယ်ငါတို့ရဲ့တယံစာတရင်ကျေးမှုရိုးရာ delay ထုံးတန်းစင်လာတွေကိုစတဲ့ပြီးတော့ထိုင်းနိုင်ငံလိုတိုးတက်ရမယ်တိုးတက်မှုမျိုးတော့ကျမအနေနဲ့မလိုလားပါဘူးစိုက်ပျိုးရေးကဏ္ဍကိုဖွံ့ဖြိုးစေချင်တယ်ဒါ့ပေမဲ့မြေပိုင်ရှင်လုပ်ငန်းအကြီးစားတွေနဲ့လုပ်ကင်ဆောင်ရွက်သွားမယ်စီမံကိန်းမျိုးတော့ကျမမလိုလားဘူးဆိုရယ်ဆုံးဖြတ်ချက်ကိုလည်းပိုင်ပိုင်နိုင်နိုင်ချမှတ်ခဲ့နိုင်ခဲ့ပါတယ်ဒီတော့လုပ်ကွက်ငယ်တောင်သူတွေဒေသခံဌာနကိုချစ်မြတ်နိုးချတဲ့တောင်သူငယ်တွေကိုအသိပညာတိုးတက်အောင်နောက်ပြီးတော့စိတ်ပိုင်းဆိုင်ရာနဲ့ဆက်နွယ်နေတဲ့တိလအခြေခံနဲ့စီးပွားရေးတွေတင်ကြားပေးတဲ့ဖွံ့ဖြိုးတိုးတက်မှုကိုသာကျမလိုလားပါတယ်။ဒါမှသာရင်ရေရှည်တည်တတ်ပါမယ်ဆိုတဲ့အချက်ကိုကျမဥတည်ပြီးတော့ကျမရဲ့စိုက်ပျိုးရေးကဏ္ဍအဲဖွံ့ဖြိုးတိုးတက်မှုကိုကျမအနေနဲ့နည်းပြပြတတ်တာအဲချမှတ်မိပါတယ်။ဒီတော့ဒီမှာဆိုလို့ရှိရင်ဒီ consumerism ဆိုတာဟာဒီလူတွေရဲ့လောဘဒေသလောဘဒေါသကိုကန့်တတ်နိုင်တဲ့ကန့်တတ်နိုင်မှသာလျှင်ကျမတို့ဟာအကန့်အသတ်ရှိတဲ့သဘောဝပတ်ဝန်းကျင်ကိုလက်လွတ်ဆုံးရှုံးမှုဆုံးဖို့ရအောင်ကျမတို့ထိန်းချုပ်နိုင်မှာဖြစ်ပါတယ်တကယ်တော့လေဒီခေါင်းစဉ်ကိုကျမအနေနဲ့က
ဟိုအရန်ကြီးကိုတော့ထက်ထဲဝင်ဝင်မဟုတ်ပေမဲ့လည်းဒီမိတ်ဆက်တင်ကြားပြီးတော့ဒီအတွေးခေါ်တွေချမှတ်နိုင်အောင်ကျမကိုတင်နန်းဖိတ်ကြားပေးတဲ့ Nans Power Development မှဆရာလေးများနဲ့တကွာနားထောင်ပေးတဲ့လူတွေအားလုံးကိုကျမအနေနဲ့ကျေးဇူးတင်ပါကြောင်းပြောကြားလိုပါတယ်အားလုံးပေါ့နော်ဟိုနားထောင်ပေးတဲ့အတွက်ကျေးဇူးအများကြီးပဲတင်ပါတယ်ရှင်